အားလုံးပဲမင်္ဂလာပါ Dash ပိုင်း API နေပြန်လဲကြိုဆိုလိုက်ပါတယ်ဒီသင်ခန်းစာမှာတော့မိတ်ဆွေတို့ကဘာတွေလေ့လာကြရမလဲဆိုရင် transition ထားတာရယ်ပြီးတော့ timing ထားတာရယ်ပြီးရင် animation လောက်တာတွေကိုသွားပြီးတော့လေ့လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမဆုံး PowerPoint ကိုဖွင့်မယ်ပေါ့နော် PowerPoint ကိုဖွင့်လိုက်မယ် PowerPoint ကိုဖွင့်ပြီးတော့ blank presentation တစ်ခုယူမယ်ဒီမှာကျွန်တော်ကတစ်ခုပေးမယ် AA ဆိုပြီးကျွန်တော်ထားလိုက်မယ်အဲ့တော့ new slide တစ်ခုယူမယ် new slide ကိုကျွန်တော်ဒီမှာကိုယူမယ်ပေါ့နော်နောက်ထပ်ကျွန်တော် new slide ကိုနောက်ထပ်တက်ပြီးတော့ယူလိုက်မယ်ဆိုတော့ဒီမှာပေါ့နော် this is test ဆိုပြီးထားမယ်ဒီမှာလည်းကျွန်တော်က AB ဆိုပြီးထားလိုက်မယ်နော် AB ဆိုပြီးထားလိုက်မယ်ကျွန်တော်ပထမဆုံးကျွန်တော်တို့လေ့လာမှာကဘာအကြောင်းလဲဆိုရင် transition ပေါ့နော် transition ကိုပထမဆုံးလေ့လာကြမယ် transition ကိုလေ့လာမယ်ဆိုရင်ကျွန်တော်တို့ presentation ကိုလေ့လာမယ်ဆိုရင်ကျွန်တော်ဒီမှာ slide နဲ့တစ်ခုနဲ့တစ်ခုကြာအောင်ကျွန်တော်တို့ transition ယူမှာဖြစ်တယ် transition ယူမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာ design ကိုကျွန်တော်နည်းနည်းတော့တစ်ခုထားကြည့်လိုက်မယ် design လေးကိုdesign လေးကိုကျွန်တော်ဒီ design လေးထားလိုက်မယ်ပေါ့နော် design လေးထားလိုက်မယ် design လေးထားလိုက်မယ်ထားလိုက်ပြီးတော့မှကျွန်တော်ဒီမှာကျွန်တော်ပို့မှာကျွန်တော် share file နဲ့နှိပ်လိုက်ပြီးတော့မှကျွန်တော်ဒီမှာ presentation ကိုကျွန်တော်ပြကြည့်မယ်နော်ဒီလိုမျိုးပြလိုက်မယ်ဒီလိုမှမိတ်ဆွေတို့ကဒီမှာဒီတစ်ခုနဲ့တစ်ခုကြားမှာ transition ထားခြင်းနဲ့ဆိုရင်ဒီမှာ design ရဲ့ညာဘက်မှာ transition ရှိတယ် transition ကိုချက်နှိပ်လိုက်ပြီးတော့ကျွန်တော်လိုချင်တဲ့ပုံစံပေါ့နော်ပုံစံကျွန်တော်ဒီမှာ shape ဒီလိုထားမလားဒါပထမတစ်ခုပေါ့နော်ဒုတိယ slide ကိုကျွန်တော်တို့ထားခြင်းနဲ့ဆိုရင်လည်းအဲ့လိုပဲကျွန်တော်ဒီမှာဒီလိုမျိုးပုံစံမျိုးထားမလားနော်ဒါမှမဟုတ်ဒီလိုမျိုးလေးထားမလားပေါ့နော်အဲ့ဒါကျွန်တော်ဒီကောင်တစ်ခုယူမယ်ပြီးရင်ဒီလိုထားလိုက်မယ်ဒီလိုမျိုးထားကြည့်လိုက်မယ်ဆိုတော့ sorry ကျောင်းထွက်မှာမလို့အဖွင့်ပေးနေလို့ပါယခုဟုတ်ကဲ့ဆိုတော့ကျွန်တော်တို့ကပြန်ပြီးတော့ run ကြည့်မယ်ပေါ့နော် share ရဲ့ F5 ရဲ့နေတယ်ပြီးတော့မှကျွန်တော်တို့ run ကြည့်မယ်ဒီလိုမျိုးလေးပေါ်မယ်နော်သူကslide တစ်ခုနဲ့တစ်ခုကြားမှာသူက transition ပြောင်းသွားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာ enter ခောက်ကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးပုံစံလေးအဲ့enter တစ်ချက်ခောက်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးပုံစံလေးပေါ့နော်ပြီးရင် SK နဲ့ပြန်ထွက် ESC နဲ့ပြန်ထွက်ဒါ transition ဖြစ်တယ် transition မှာမိတ်ဆွေတို့ကြိုက်နေတဲ့ရာတစ်ခုကိုထားလို့ရတယ်ပေါ့နော်ဒီမှာအများကြီးရှိတဲ့ transition တွေမိတ်ဆွေလိုချင်တဲ့ပုံစံမျိုးလေးထားလို့ရတယ်ပေါ့နော်ဥပမာကျွန်တော်ဒီမှာ share file နဲ့နှိပ်ပြီးတော့ကျွန်တော်ကြည့်မယ်ဒီလိုမျိုးပုံမယ်ပေါ့နော်ဒီလိုမျိုးလေးပေါ့နော်ဒါမိတ်ဆွေကိုယ့်ဘာသာကိုစမ်းကြည့်ကြပါဒါတွေကဆိုတော့ကျွန်တော်ဒီမှာ transition အကြောင်းလည်းမိတ်ဆွေနားလဲလောက်ပြီလို့ကျွန်တော်ယူဆလိုက်မယ် transition အကြောင်းနားလဲပြီဆိုရင် timing ထားတာကိုကျွန်တော်နည်းနည်းထပ်သွားမယ်ဆိုတော့ timing ထားမယ်ဆိုရင်ကျွန်တော်ဒီကောင်လေးကိုဖြတ်ပြလိုက်မယ်ပြန်ပြီးတော့ delete လုပ်မယ်ပေါ့နော် delete လုပ်တဲ့ပြီးတော့မှကျွန်တော်ဒီမှာ insert ဆိုတာကိုချက်သွားမယ် insert ကနေမှကျွန်တော်ဒီမှာ photo picture ဆိုပြီးမှကျွန်တော် picture နေထည့်မယ်ဆိုရင်ကျွန်တော်ဒီမှာ picture ပုံတစ်ပုံထောက်တဲ့မှာ insert လုပ်လိုက်ရင်ဒါပုံတစ်ပုံပဲရောက်မယ်ပေါ့နော်ငါပုံတစ်ပုံပဲရောက်မယ်ပုံတစ်ပုံပဲမရောက်ဘဲနဲ့မိတ်ဆွေကပုံအများလိုက်ကြီးကုန်းလာကြီးအများကြီးပဲထည့်ကျင်တယ်ပေါ့နော် photo album တစ်ခုလုပ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ insert ကိုချက်နေမယ်ပြီးရင် photo album ဆိုတာရှိတယ်ဒီညာဘက်နားလေးမှာ photo album ကိုချက်နေလိုက်မယ်ပြီးတော့ဒီမှာကျွန်တော်တို့ file file disk ဆိုတာရှိတယ်ဒီကောင်လေးကိုချက်နေလိုက်ဒီမှာမိတ်ဆွေကကိုရှိတဲ့နေရာပေါ့နော်ကိုပုံနေရှိတဲ့နေရာကိုချက်သွားမယ်ကျွန်တော် picture ထဲမှာကျွန်တော်ဒီမှာ computer ဆိုတဲ့ folder ထဲမှာရှိတယ်ပေါ့နော်ဒီမှာမိတ်ဆွေက computer ဆိုတဲ့sorry picture ထဲမှာဒီကောင်လေးကိုဒီ folder လေးကိုချက် select မှတ်တယ်မှာ insert လုပ်လိုက် insert လုပ်လိုက်ရင်ကျွန်တော်ဒီမှာပုံတွေကြာလာမယ်ပုံတွေကိုအကုန်လုံးထည့်ချင်နေဆိုရင်အကုန်လုံးကို select မှတ်အဲဒီလိုမျိုးရှစ်လေးနဲ့ဖိလိုက်ပြီးတော့ select မှတ်ပေါ့နော်ဒါမှမဟုတ်မိတ်ဆွေတို့ပုံတဝက်လောက်ပဲထည့်ချင်တယ်နည်းနည်းပဲထည့်ချင်တယ်ဆိုရင်ကိုထည့်ချင်တာလောက်ပဲ select မှတ်လိုက်ပေါ့နော် select မှတ်ပြီးတော့ကျွန်တော်ဒီမှာ insert ဆိုတာရှိတယ် insert လေးကိုထည့်နေပေးလိုက်ပြီးတော့ကျွန်တော်ဒီမှာ create ဆိုတာရှိတယ် create ဆိုတာလေးကိုချက်နေပေးလိုက်ပါဒါဆိုရင်တော့ကျွန်တော်ဒီမှာပုံတွေအများကြီးကြာလာမယ်ပေါ့နော်ပုံတွေအများကြီးကြာလာမယ်ဒီမှာကိုပြင်လို့ရအောင်ပေါ့နော်ကိုလို album ပိုင်းဟိုမှာကျွန်တော်အောင်ဖြိုးပေါ့နော်ကျွန်တော်အောင်ဖြိုး
ပြင်ရှေ့ရဲ့ F5 ရဲ့နေနေပြီးတော့မှကျွန်တော်တို့ကဒီမှာenterခေါက်တဲ့မှာသွားလို့ရတယ်ဒါမှမဟုတ်ပုံနဲ့တပုံပြောင်းသွားတာဖြစ်တယ်ဆိုတော့ကျွန်တော် ESC key လေးနဲ့ပြန်ထွက်လိုက်မယ်ဒါတော့ကျွန်တော် photo event ထည့်တာဖြစ်တယ် photo event ထည့်ပြီးတော့မှကျွန်တော်တို့ကဗာလေးလာကြအောင်မလဲဗာလေးလာရမလဲဆိုရင်ကျွန်တော်ဒီမှာတိုင်မီထားတာပေါ့နော်တိုင်မီထားတာကိုလေးလာမယ်ဆိုတော့ကျွန်တော်ဒီမှာပုံတပုံနဲ့တပုံကြားမှာပေါ့နော်ပုံတပုံနဲ့တပုံကြားကိုတိုင်မီထားမယ်အချင်းကြိုက်ထားမယ်ပုံမှန်ဆိုရင်ကျွန်တော်တို့က slide တစ်ခုနဲ့တစ်ခုပြောင်းမယ်ဆိုရင် enter ကိုခေါက်နေမှာပြောင်းရတာလေနော်ဆိုတော့ကျွန်တော် enter ကိုမခေါက်ဘဲနဲ့သူ့ကတော့သူအလိုလျောက်ပြောင်းနေတယ်ဆိုရင်ကျွန်တော်ဒီမှာinsert ရှိတယ် sorry insert မဟုတ်ဘူးကျွန်တော် home tab insert design animation transition ပေါ့နော်ဒီမှာ home tab ရဲ့ insert tab ရဲ့ design tab ရဲ့ညာဘက်မှာ transition ဆိုတာရှိတယ် transition လေးကိုတစ်ချက်ထောက်လိုက်ပြီးတော့ကျွန်တော်ဒီမှာ on mouse click ဆိုတာရှိတယ် on mouse click ဆိုရဒီမှန်ချက်လေးကိုဖြုတ်ပေးလိုက်ဖြုတ်ပေးပြီးတော့ကျွန်တော်ဒီမှာဒါမှတစ်ချက်ထားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာလိုချင်တဲ့လောက်ပေါ့နော်ဟိုမှာကျွန်တော်ဒီမှာ3လောက်ယူလိုက်မယ်ကျွန်တော်ဒါတွေတော့အကုန်လုံးလိုက်ပြီးတော့ကျွန်တော်ပြောင်းနေတဲ့အရာတွေအကုန်လုံးလိုက်ပြီးတော့ကျွန်တော်ထောက်နေပြီဒီကျွန်တော်ဒီမှာတစ်ချက်ထောက်မယ်ပြီးတော့ဒါမှကျွန်တော်3လောက်ထားလိုက်မယ်အောက်မှာလည်းအဲ့လိုပဲဟိုကလေးမှာတစ်ချက်ဖြောင်းမယ် after မှာကျွန်တော်ဒီမှာ2 3ဆိုပြီးထားလိုက်မယ်ဒါကျွန်တော်3ခုပေါ့နော်ပေါ်3ခုကျွန်တော်လုပ်ခဲ့တယ်လုပ်ခဲ့တဲ့မှာကျွန်တော် share file နေတယ်ပြီးတော့ကျွန်တော် presentation ပြကြည့်မယ်1 2 3ပြောင်းလာပြီနော်1 2 3ဆိုပြီးပြောင်းသွားတာတွေ့ရမယ်ဒီမှာအပေါ်ဆုံး3ခုပဲပြောင်းခဲ့တယ်ကျွန်တော်ကအောက်ကဟာတွေမပြောင်းခဲ့ဘူးအဲ့အတွက်ကြောင့်ကျွန်တော်ဒီမှာ3ရောက်တဲ့အခါမျိုးမှာပေါ့နော်3ရောက်တဲ့အခါမှာကျွန်တော်နောက်ထပ်ပြီးတော့သွားတာကိုမတွေ့ရဘူးကျွန်တော်enter ခောက်မှာပဲသူကသွားတော့မယ်ပေါ့နော် enter ခောက်မှာနောက် slide တစ်ခုပြောင်းသွားမယ်ဒါကတော့ကျွန်တော်တို့ timing ထားတာပေါ့နော် timing ထားတဲ့မှာကျွန်တော်တို့ presentation ကိုပြတာဖြစ်တယ်ဒီမှာ message ကိုကိုယ်တိုင်ထားကြည့်ကြပါကိုပြောင်းနေတဲ့ slide လေးကိုချက် select မှတ်တွေမှာ on mouse click ကိုဖြုတ်ပြီး after မှာကိုကြာကျင်တော့အချိန်ထားမယ်1 2 3 4 5ပေါ့6စက္ကန့်နေပြောင်းနေတယ်ဆိုရင်6စက္ကန့်နေပေါ့နော်ဥပမာကျွန်တော်ဒီမှာရှေ့ရဲ့ F5 ရဲ့ကိုနှိပ်မယ်ဒါဆိုရင်ကျွန်တော်ဒီမှာစောင့်ကြည့်လိုက်မယ်1 2 3 4ကျွန်တော်ရေးတာနောက်ကျသွားလို့ပေါ့နော်6စက္ကန့်နေပြောင်းသွားတာဖြစ်တယ်ဒါကတော့ timing ထားတာဖြစ်တယ် timing ထားတာပြီးသွားရင်ကျွန်တော်ဒီမှာနောက်ထပ် animation ဆိုတဲ့အရာတစ်ခုကျွန်တော်ထပ်ပြီးတော့လေ့လာကြအောင်မယ် animation မှာဆိုရင်ကျွန်တော်တို့က animation မှာဆိုရင်ကျွန်တော်က animation မှာဆိုရင်ဘာတွေရှိမလဲဆိုရင်ကျွန်တော်ဒီမှာ home tab ရဲ့ insert tab ရဲ့ design tab ရဲ့ transition ရဲ့ညာဘက်မှာ animation ဆိုတာရှိတယ် animation ကိုတစ်ချက်ထောက်လိုက်animation ကိုတစ်ချက်ထောက်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကိုပြောင်းနေတဲ့ပုံစံပေါ့နော်ကျွန်တော်ဒီမှာ animation ကိုကျွန်တော်လိုထားလိုက်မယ်ဒီလိုမျိုးပေါ့နော်ဒီမျိုးသူလည်း transition နဲ့ခက်ဆင်မယ် transition နဲ့သူကခက်ဆင်မယ်နော်ဒီမျိုး transition နဲ့ခက်ဆင်မယ်သူကဒီမျိုးပေါ့နော်ဒီမှာမရှိတော့ကဒီမှာတစ်ခုသိတာကကျွန်တော်ဒီမှာ test တွေပေါ့နော် test ချက်လိုက်ရင်ဥပမာကျွန်တော်ဒီမှာ insert ကနေမှာ test box ကိုသွားပြီးတော့ကျွန်တော်ဒီမှာစာကြောင်းတစ်ခုရေးလိုက်မယ်ဥပမာကျွန်တော်ဒီမှာ test ပြီးတော့ပြီးဆိုပြီးရလိုက်မယ်ကိုရေးနဲ့ select မှတ်လိုက်ပြီးမှကျွန်တော်ဒီမှာcolor ကိုကျွန်တော်လက်ရောင်လေးထားလိုက်မယ်ဒီလိုလေးပေါ့နော်ကျွန်တော်ဒီစာကိုလည်းသူကလုပ်လို့ရတယ်စာကိုတစ်ချက် select မှတ်မယ်စာကိုတစ်ချက် select မှတ်မယ် control A နဲ့ select မှတ်မယ် select မှတ်ပြီးတော့ကျွန်တော်ဒီမှာanimation ပေါ့နော် animation ကနေမှကျွန်တော်ဒီမှာဒီလိုမျိုးသူစာကိုလည်းလုပ်လို့ရတယ်ပေါ့နော် animation ကကျတော့ animation မှာလည်းသူအများကြီးပဲဒါ entrance ဖြစ်တယ် entrance ကကျတော့ကျွန်တော်တို့ဝင်ပုံစံမျိုးပေါ့နော်ဝင်လာတဲ့ပုံစံမျိုးဖြစ်တယ် entrance ဆိုတာကျတော့ကိုအေးကို select မှတ်လိုက်မှကျွန်တော်ဒီမှာဒီလိုမျိုးပေါ်နေမှာဖြစ်တယ်ပေါ့နော်ပေါ်နေမှာမဟုတ်ဘဲနဲ့ message ပျောက်ချင်တယ်ဆိုရင်ကျွန်တော်ဒီမှာဒီကောင်လေးကိုတစ်ချက်မှတ်လိုက်ပြီးတော့ထားလိုက်မယ်ဆိုရင်ဒီမှာပျောက်သွားမှာဖြစ်တယ်ပေါ့နော်ဥပမာကျွန်တော် share F5 ကိုနှိပ်လိုက်ပြီးတော့မှကြည့်ကြည့်မယ်နောက်ထပ် enter တစ်ချက်ခေါက်လိုက်မယ်ပေါ်လာမယ်ပြီးရင်နောက်ထပ် enter တစ်ချက်ခေါက်လိုက်ရင် test by API အလုပ်လုပ်မယ်ဒီမှာလေလိုက်ပြီးတော့ပျောက်သွားမယ်ပေါ့နော်ဒါကတော့ပျောက်ပြီးတော့ထွက်သွားတာပေါ့နော်
ဒီမှာ miss ရဲ့နှစ်သက်ရာတစ်ခုလိုချင်တဲ့ပုံစံမျိုးလေးလုပ်လို့ရတယ်ဒီလိုမျိုးလေးလုပ်မလားဒီလိုပုံစံလုပ်မလားပေါ့နော်ဒီလိုပုံစံမျိုးလုပ်မလားဒီလိုမျိုးလေးလုပ်မလားပေါ့နော်ဒါ miss တို့နှစ်သက်သလိုကိုယ်တိုင်တော့ပြီးတော့လုပ်လို့ရပါတယ်ဒီမှာဒီကောင်လေးတွေလည်းရှိသေးတယ်ကျွန်တော်ဒီမှာကြီးသွားတာမျိုးပေါ့နော်သူကကျွန်တော်ပျောက်သွားတာမျိုးမဟုတ်ဘဲနဲ့ပေါ်နေမဲ့ပုံစံမျိုးနည်းနည်းကြီးသွားတာမျိုးပေါ့နော်ဥပမာကျွန်တော် share file နဲ့နေပြီးတော့မှလုပ်ကြည့်မယ်ပြီးရင်အဲ့ဒါတစ်ချက်ခေါက်မယ်အဲ့ဒါတစ်ချက်ခေါက်လိုက်မယ်မျိုးကြီးလာတာမျိုးပေါ့နော်ဒါကတော့ကျွန်တော်တို့animation တွေအကြောင်းလေ့လာခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ဒီသင်ခန်းစာတွေလောက်ပါပဲအားလုံးပဲနားလည်ကြလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်